Radio Veritas Asia Myanmar Service. Today, we will talk about the people who are living in the world. 이바 강의 피포 술의 강세네 제마 줄리아지 주킹하니 제세피바마 피바리시 토타시냐시 따드미리리고 뷰수 뷰타오네 술라 이바루에 무피미니 노야레 롱난디오 포제페 피바레 이바랭가 미루에 따드미리고 치자들로 따드미장가레 뚜루에 이바고 치자라 미루에바우시 이바 술라가 뚜루리리에 롱정 찬니야 미코 아타야 이제도ခုလည်းဖြစ်ပါတယ်မိဘနဲ့တာသမီကြားဖြစ်လေဖြစ်တာရှိတဲ့စိတ်ပိုင်းဆိုင်ရာလိုအပ်ချက်တွေအတွေ့အခေါ်တွေသဘောထားကွဲလဲတာတွေရှိတဲ့အတွက်ကြောင့်မိဘနဲ့တာသမီကြားပြဿနာလေးတွေဖြစ်လာတာပါဒါကြောင့်မိဘကောင်းဖြစ်ဖို့အထူးပဲလိုအပ်ပါတယ်မိဘဖြစ်ရတာဆိုတာလည်းမလွယ်ကူပါဘူးရှင်တာသမီလေးတွေရဲ့အားကိုးရမယ့်ဖြစ်ပြီးသူတို့လိုအပ်တာတွေအားလုံးကို ဒီနိဗ္ဗာန်ကမွေးကင်းစားကနေသူတို့ကိုယ်ပိုင်ဆုံးဖြတ်ချက်ချနိုင်တဲ့အထိအချိန်ပေးပြီးသူတို့ရဲ့ဘဝကိုအကောင်းဆုံးဖြစ်အောင်စတင်ပြီးတော့ထူထောင်ပေးရတဲ့သူတွေပါမိသားစုပုံစံဆိုတာကလည်းအမျိုးစုံလှပါတယ်တချို့ကတော့တဦးကြီးရှိတဲ့ရင်သွေးတချို့ကြတော့လည်းရင်သွေး၅၆ယောက်ရှိတယ်တကယ်တမ်းကတော့မိဘဖြစ်ချင်တဲ့သူနဲ့ မိဘဖြစ်ရတဲ့သူကြားမှာကွာဟချက်တွေတော့ရှိပါတယ်ဒါပေမဲ့လို့လည်းအကောင်းဆုံးမိဘဖြစ်ဖို့တော့ကြိုးစားကြတာကြီးပါပဲမိဘတူဦးဖြစ်ဖို့ဘယ်သူကမှလုံလုံလောက်လောက်လေ့ကျင့်ပြီးခဲ့တယ်ဆိုတာလည်းမရှိပါဘူးကိုယ်တိုင်ဘယ်လောက်ကြိုတင်ပြင်ဆင်ထားပြီမဲ့လည်းဒီပြင်ဆင်မှုတွေကလုံလောက်တယ်ဆိုတာလည်းမရှိနိုင်ပါဘူးတကယ်လက်တွေ့အခြေအနေနဲ့ဖြစ်ရတွေကဒီမိဘတွေကိုတခါတလေ အလဲထိုးခံရတာတွေလည်းရှိပါသေးတယ်ရှင်သွေးပြုစုပြုထောင်လဲဆိုတာကများသောအားဖြင့်မိမိတို့ဘဝကိုတိဆောက်ကြရင်လုံရင်းကန်ရင်အလိုက်တဲ့ဆောင်ရွက်သွားကြရတဲ့လုပ်ငန်းတာဝန်တရားပဲဖြစ်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ပါပကတိပြောရွှင်ချမ်းမြေတဲ့မိသားစုဘဝဆိုတာကတော့တကယ်လည်းမရှိနိုင်ပါဘူးရှင်မိသားစုတိုင်းကတော့မိမိရဲ့စံချိန်စံညွန့်တွေနဲ့ကိုယ့်ရဲ့မိသားစုဘဝကိုတည်ထောင်ကြတာပါ မိသားစုညံ့ညစာရဲ့နောက်ွယ်မှာတော့အိမ်လေးတွေမပြေလည်မှုလေးတွေတင်းမာမှုလေးတွေရှိနေအောင်ပါပဲကလေးတူဦးအတွက်ဒီနေ့အစဉ်ပြေမယ်နောက်နေ့ခြားကလေးကအစဉ်ပြေခြင်းမပြေမယ်ဒါကြောင့်ကိုနီးကိုဟန်နဲ့သာကြိုက်တယ်လို့တင့်တော်တယ်လို့ယုံသွားကြရတာပါမိဘတွေအနေနဲ့အားလုံးစင်းလုံးချောအစဉ်ပြေဖို့ဆိုတာလဲမျှော်လင့်ထားလို့မဖြစ်နိုင်ပါဘူးကောင်းတဲ့ဆုံးဖြတ်ချက်တွေချနိုင်မှအောင်မြင်ပါမယ် ကောင်းတဲ့ဆုံးဖြတ်ချက်ဆိုတာကလည်းအတွေ့အကြုံရဲ့ရလာကြကိုယ်တိုင်မားတဲ့ရာကနေမှအဲ့ဒီအပေါ်ကနေသင်ခန်းစာတွေယူပြီးတော့ပြန်လည်ဆုံးဖြတ်ရတာပါမိဘဖြစ်ခဲ့တယ်ဆိုတာမိဘလုပ်ရင်းနဲ့လိုအပ်တာတွေကိုတစ်ဖြည်းဖြည်းနဲ့အကြိမ်ကြိမ်ပြုပြင်သွားရမှာပဲမဟုတ်ပါလားရှင်တော်တော်ရှင်များရှင်မိဘတွေတတိပြုရမှာကတော့မိသားစုရဲ့စီးမြင်စည်းကမ်းတွေကမိမိကလေးကိုဘေးရန်ပြင်ဆင်ပြ
တဖြည်းဖြည်းရော့တန်တည်းရော့ပေးပြီးတော့တားသမီးရဲ့ယုံကြည်မှုကိုယူသက်ပါလေရှင်။အာဒီကိုနာဆင်ပြီးနေတဲ့မိဘများရှင်။မိမိရဲ့ရင်သွေးလေးတွေကိုပြုစုပျိုးထောင်ရတယ်ဆိုတာကတော့မလျှော့မတင်းစောင့်ကြိုနှင်းဆိုသလိုမိဘဘဝရှောက်လှမ်းမယ်ဆိုရင်ဖြင့်မိဘဘဝဆံပွဲကြီးကိုအောင်မြင်သွားမှာဖြစ်ပါတယ်ဆိုတာကိုတင်ပြရင်ဒီဆံပါဖြစ်မြောက်ဖို့အတွက်ပမောက္ခဒေါအေးတန်းရေးသားထားတဲ့ရင်သွေးပြည့်စုပြို့ထောင်မှုဆိုတဲ့ဆံပါကလည်းတင်ပြခြင်းဖြစ်ပါရဲ့တောတာရှင်မိဘများအားလုံးစိတ်တဒုက္ခကာယဒုက္ခနှစ်ဖြာသောဒုက္ခတွေနဲ့ပြည့်စုံကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင်